တင်းတွေတွေအမန်းစေတွေပြဿနာတွေခံစားနေရတဲ့သူတွေရှိလားဒါဆိုအမနဲ့ဘဝတူးလေးရှိလားအမရဲ့အရေးကဒီမြင်နာမို့နော်ဒီမှာမြင်နာလေးရှိတယ်ဒီမှာအခုဆိုလုံးဝတင်းတွေအမန်းစေတွေလုံးဝတီးတီးသားသားဒီမှာနော်မဲဒီမှာနော်ဒီမှာနော်လုံးဝပြောင်းလဲသွားပါပြီရှင်နော်မပြောခဲ့ပေါ့နော်အမသုတ်ထားတဲ့ဘူးခေါ်လေးတွေအရေးပြပေးမယ်နော်အမသုတ်တဲ့ဒီမှာဘူးခေါ်တွေဒီမှာမြင်တဲ့စေဘူးခေါ်တွေနော်ဒါကမြင်တဲ့စေဘူးခေါ်တွေပြီးတော့ဒီမှာတုံနာဘူးခေါ်တွေဒီမှာနော်ဘူးခေါ်တွေနော်ဘူးခေါ်တွေပြီးတော့ဒီမှာဘူးခေါ်တွေအမသုတ်ထားတဲ့ဘူးခေါ်တွေနော်အမကအခုလင်းစီတဲ့သုံးနေတဲ့နဲ့နေနီးပါးလောက်ထိတုံးရတဲ့အချိန်မှာဒီလိုမင်းအသားရည်ကလောက်ဝစကေကလောက်ဝကောက်သွားပြီလောက်ဝနော်မင်းကလောက်ဝကွာတာပေါ့နော်ဘလို့လောက်ရမလဲဆိုတော့ပထမဆုံးကမြင်းသားလေးအရေးပေးပေးမဲ့သူကမြင်းသားကိုဖွေးစေမယ်မြင်းသားတဲ့စေးလေးပြီးတော့တိုနာလေးကိုတောက်ပေးမယ်ပြီးတော့ဒီခလေဘူးလေးကိုလိုက်မယ်ဒီတုံးမှု30ပေါ့နော်ဒါလေးကိုနေတစ်ချိန်ညာတစ်ချိန်ညာအယောင်ဝဲခါနီးဆိုတာမင်းသားလေးသဲမဲ့တိုနာလေးလိုက်မဲ့ပြီးတော့ဒီလိုခလေဘူးလေးကိုလိုက်ပြီးညာဆိုတာအိတ်လိုက်နေဖေးဆိုရလဲဒီလိုမင်းသားတဲ့ဆေးလေးကိုသဲမဲ့တိုနာလေးလိုက်မဲ့ဒီလိုခလေဘူးလေးကိုလိုက်နောက်ထပ်ကကိုမရှိတဲ့စောင်းခရစ်စီရဲ့စောင်းခရစ်လေးလိုက်ပြီးတော့တူဝေးလေးပေါက်နေဖေးတို့ဒီလောက်ပဲနော်ဒီလိုပေါ့နော်မင်းအပိုင်းတကယ်တင်းတွေအမဲစေတီးတီးသားသားပြောင်းလဲချီရဲ့ကိုကအချိန်လေးပေးစိတ်လေးရှိပေါ့နော်အမားတို့ဒီလိုတိတ်တွေအမျောကြီးဆိုတော့အချိန်လေးပေးရတဲ့တိတ်တွေအမဲစေနဲတယ်သူဆိုဒီလိုပေါ့နော်တလော်တွဲကိုတီးသားတိတ်တွေအမဲစေတွေနဲတယ်သူဆိုဒီလိုဆဲလေးကတလော်တွဲကိုတီးသားစေပါတယ်ရှင့်ဒါကတော့အမရဲ့လက်တွဲသုံးတယ်နီးပေါ့နော်ဒါလေးကိုပြတ်ထားတာပါရှင်